석 달을 넘긴 미얀마 사태. MBC가 국내 언론으로는 처음 부대를 탈영한 미얀마의 군 장교를 인터뷰했습니다. 군부의 학살 행위에 반대하는 군인들이 절반은 넘을 거라면서 그들도 나처럼 용기를 내라는 마음에 얼굴까지 공개했습니다. 신정현 기자입니다. 최근 아세안 회의에서 비폭력을 약속했지만 학살을 멈추지 않고 있는 군부. 미얀마 동부 샨주의 528 경보병 여단의 장교였던 린텟 아웅 대위는 지난 3월 목숨을 걸고 탈영했습니다. 17살 때부터 13년이나 몸담았던 군을 떠나기로 결심한 이유는 국민들에게 총부리를 겨눌 수 없었기 때문입니다. ဖေဖော်ဝါရီ 1 ရက်နေ့မှာဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကြိုတင်ပြင်ဆင်ခဲ့ရပါတယ်။အာနာသိန်းကြီးရောကျွန်တော်ကဒီဖွဲ့စည်းထဲမှာကျွန်တော်ဆက်မနေဘူး။ဘာလို့လဲဆိုတော့ကျွန်တော်ဖွဲ့စည်းရဲ့လိန်နာနေတဲ့ဖွဲ့စည်းနောက်ပြီးတော့ကိုကျိုးရှာနေတဲ့သူတချို့ကြောင့်စနစ်တကျပျက်စီးနေတဲ့ဖွဲ့စည်း 그는 군부가 발포와 약탈, 고문 같은 잔혹한 만행을 구체적으로 지시했다고 폭로했습니다. အကုန်ယူငါတို့တွေစားဖို့တောက်ဖို့အတွက်သူတို့မိသားစုတွေတော့ပဲယူဆောင်ရတာ။တာမန်ဖြတ်သွားဖြတ်လာသူကိုလည်းဖမ်းဆီးတယ်။ဒီလိုသူတွေကိုလည်းစစ်ကြောရေးခန်းတွေမှာနှိပ်စက်တယ်။မျိုးသမီးတွေဆိုလည်းလိင်ကိစ္စနဲ့ပတ်သက်ပြီးအကြမ်းဖက်တာတွေ 일반 사병들은 자신은 물론 가족의 신변에 대한 불안으로 명령을 따를 수밖에 없다고 전했습니다. အမိတ်နဲ့ထင်းချုပ်တာ။ဒါဆိုလုံခြုံရေးနဲ့ထင်းချုပ်တာ။တနည်းခင်မုံတော့တော့တာသမီးတို့လည်းကျွန်တော်တို့လူလုပ်မယ်ဆိုရင်မင်းတို့မိသားစုကတော့ဖမ်းထားတယ်ဒီလိုပုံစံမျိုးပေါ့နော်။အဲ့လိုပုံစံမျိုးတွေနဲ့ထင်း 자신처럼 탈영한 군인이 많지는 않지만 동료들의 절반 이상은 군부에 동조하지 않는다고 증언했습니다. ရာခိုင်နှုန်းအဖြစ်ဆိုတော့လို့ထွက်လာတဲ့လူကစစ်တပ်ရဲ့200ခိုင်နှုန်းတော့ခိုင်နှုန်းမကြခင်မှာလည်းသူ့အနေနဲ့ရှုံးနေတော့မှာဖြစ်တဲ့အတွက်ဒီဗတ်ပြောင်းပြီးတော့ CPM ဝင်ရောက်နေတဲ့လူတွေ50ရာခိုင်နှုန်းတော့ 그도 아버지와 형의 안위가 걱정되지만 동료 군인들을 독려하기 위해 인터뷰에 나섰습니다. နောက်လူတွေလည်းကျွန်တော်လိုမျိုးလုပ်ရဲအောင်နောက်ပြီးတော့ကျွန်တော်တိတဲ့ကျွန်တော်ဒီအချမ်းမဲဆက်ကောင်ကြီးရဲ့တချို့လူမတိတဲ့လုပ်ရက်တွေနီလန်တွေကျွန်တော်အနေနဲ့ဒါအများကိုမျက်နှာပြပြီးတော့ပြေချပြတ်တယ် 사태가 장기화되면서 미얀마 시민들이 지치지 않겠냐는 질문에 민텟 대위는 시민들의 정신력이 군인보다 강하다고 강조했습니다. စိတ်တဲ့အင်အားနဲ့စီးလို့မှုဒီတက်မတော်တဲ့အများကြီးတာလာပြောရရင်ဒီအချမ်းမဲစစ်တဲ့ဘက်ကတေးရဲလားဆိုမတေးကျွန်တော်တို့ဘက်ကဒီလူတွေကတေးရဲလားဆိုတေးဒီလိုမျိုးစိတ်တက်ကတာဝန်နေတာဖြစ်တဲ့တော့ကျွန်တော်တို့ဘက်ကလည်းဆိုင်ရ MBC 뉴스 신정현입니다.